ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးသောမယ့်သတင်းကြောင်းရာလေးကတော့ဗိုက်စာနေပေမဲ့စားစရာမရှိလို့ငပြိုးဦးနဲ့တက်စားကိုတုတ်စားခဲ့ရတဲ့ဆိုတဲ့မင်းသားကျော်ဟိန်းတက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ပရိသတ်ကြီးရှင်။တရုတ်ဆောင်မင်းသားကျော်ဟိန်းတက်ကတော့အရေးဆိုတဲ့မြမရုပ်သံဇလန်းတွေကနေတဆင်ပရိသတ်တွေရဲ့ရင်ထဲကိုရောက်ရှိလာတဲ့တက်သစ္စာမင်းသားတဦးဖြစ်ပါတယ်။ဟိန်းတက်ကအောင်မြင်မှုတွေကိုစတင်ရရှိနေတဲ့အချိန်ကာလအတွင်းမှာတော့ဘာကိုမှမမှုပဲအာဏာရှင်ကိုတော်လှန်ဖို့မိသားစုအပါအဝင်အရာအားလုံးကိုဆွံ့လွှတ်ခဲ့တာလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့ဝင်ရောက်စီးနင်းမှုကြောင့်ဟိန်းထက်ရဲ့အဖိုးဖြစ်သူလည်းအသက်ဆုံးခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်းတရုတ်ဆောင်ဟိန်းထက်ကတော့လက်လျှော့သွားခြင်းမရှိပဲအရင်ကထက်တောင်ပိုပြီးတော့အာဏာရှင်ကိုဆန့်ကျင်နေခဲ့တာလည်းဖြစ်ပါတယ်။အခုတစ်ခါမှဆိုရင်လေတော်လည်းအမေးဖြစ်စီစဉ်တခုမှတော်ထဲမှာကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုမျှဝေလာခဲ့တာဖြစ်ပါတယ်။ထို့အမေးဖြစ်ခန်းနာမှာအစားအသောက်တွေဘလို့ဒုက္ခတွေရင်ဆိုင်ခဲ့ရလဲဆိုတဲ့အကြောင်းအရာပေါ်မှာအခုလိုဖြေချလာခဲ့တာဖြစ်ပါတယ်။ဘိုက်စာပင်မဲ့စားစရာမရှိလို့ငပြုံးဦးနဲ့တက်စားတို့စားခဲ့ရတဲ့ကျွန်တော်တို့လိုမျိုးတခြားသူတွေကိုမဖြစ်စေချင်ဘူးဆိုပြီးဖြေချလာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ဟိန်းထက်ကတော့တော်လည်းအတွက်တိုက်ပွဲဝင်ရင်လွမြောက်နယ်မြေတနေရာကိုရောက်ရှိနေကတော်ထဲမှာဒုက္ခမျိုးစုံခံစားနေရတာလည်းဖြစ်ပါတယ်။တော်ထဲမှာဆင်းရဲဒုက္ခပေါင်းစုံခံစားနေရချိန်မှာတော့အပြုံးမပြတ်ပဲပြည်သူတွေရှိကနေရက်တီခဲတဲ့တရုတ်ဆောင်ဟိန်းထက်ကိုသူ့ရဲ့ပြည်သက်တွေကလည်းဂုံယူဝမ်းမြောက်စွာဆက်လက်အားပေးလျက်ရှိနေတာလည်းတွေ့ရပါတယ်ရှင်။